ဒီနေ့ပြောမှာကတော့ဟာလဲဆိုတော့ spring ဒါဘာလို့ချစ်တင်ခုံတွေမှာတက်တာဘိန်းသေးတွေမှာပြဿနာမရှိဘူးဘိန်းကြီးတွေမှာဒီကောင်ပေါ့နော်အဓိကဒါဆိုမတက်ရဘူးမတက်ရတော့ကိုစားတို့ပုံမှန်ဒီကောင်တွေကိုတက်ဖို့အတွက်ဒီ spray ပေါ့နော်ဒီ spray ကဒီနားမှာဂျိတ်လည်းမပါဘူးခိုင်းလို့ဂျိတ်ပါရင်တော့ပြဿနာမရှိဘူးဒီလိုတော့ထည့်မယ်ဒီ spray ဒီကြားထဲမှာထည့်ရမှာပေါ့နော်ဒီမှာထည့်မှာဆိုတော့ကိုစားတို့ဒါဒီမှာလိန်ဒီလိုတက်လို့လည်းမရဒီကောင်ကိုဒီလိုထည့်မယ်ဆိုလည်းထည့်ရမရ so bas အဲ့တော့ဒီကောင်ကိုဒီကြားထဲမှာဒီလိုထည့်ပါနော်ညှစ်ပြီးတော့ဘယ်လိုထည့်မလဲလားတကယ်ပြဿနာဟာနော်လောက်ပြီးရနားမှာဂျိတ်လေးပိုင်မစိုးဂျိတ်လေးနဲ့ဖိထည့်လိုက်ရင်ရအခုကဒီကောင်နှစ်ခုရဲဆိုကြတော့ကိုစားတို့ဒါလက်နဲ့ညှစ်ဖို့အတွက်ထည့်ရအောင်လေပြဿနာအဲ့ဒါနော်ခြေတင်ကုန်တက်ဖို့တော့တော်တော်လေးကိုတိုင်ပတ်တယ်အဲ့ကြတော့ကိုစားတို့ဒီ spring ကိုဒီတိုင်းထိုးထည့်ဖို့ကဒီကြားထဲထည့်ဖို့အတွက်ကတော်တော်ခဲစစ်ခဏအဲ့တော့ဘာလုပ်မလဲဆိုတော့သမိုးကျင်းတဲ့တစ်ချောင်းလို့မယ်ကျင်းတဲ့တစ်ချောင်းရယ်ကျင်းတဲ့တစ်ချောင်းကိုဒီမှာဒီလိုလေးကိုစားရတာဆွဲတဲ့ပြီးတော့ဒီကောင်လိမ်လိုက်နော်ဒီမှာဒီကောင်လေးနဲ့ထိမ့်ပြီးတော့လိမ်အဲ့ဒီကြတော့ဒီကောင်လေးကိုလက်နဲ့နည်းနည်းညှစ်နိုင်ဖို့ကောင်းတယ်โอเคဒါဆိုနည်းနည်းညစ်သွားတယ်ထပ်ညစ်မယ်အဲ့တော့じゃဒီ connection တစ်ခုတည်းပဲရတတ်တာတက်လေမနော်ဒါပြီးပြတ်တော့ပြီစပရင်ပြတ်တော့မှာနည်းနည်းပဲကျန်ပြတ်သွားပြီမိုင်းကုန်ဒီလိုနေထားမှဒီကောင်ထိုးထည့်လို့ရအောင်ဟုတ်နော်အဲ့လိုထားကြရင်ဒါကြီးโอเคဝင်သွားပြီဟုတ်ပြီနော်ဝင်သွားပြီဆိုမှဒီမှာ player နဲ့ဆောင်းနဲ့ပြန်တက်โอเคပြီးတော့ဆိုမှဒီဟာလေးကိုပြန်ထုတ်โอเค